Hello gang ဆုံးခေါ my name is Warren Pagula again from godomedia.com အရင်တကယ်မှာကျွန်တော် email ကိုရွေးချယ်လို့ရနေပြီမရွေးချယ်လာတဲ့ email ကိုကျွန်တော်ပြန်ပြီးယူရပါတယ်เนาะရွေးချယ်ထားရွေးချယ်လိုက်တဲ့ email ကိုဘယ်ကိုပြန်ယူရမှာလဲဆိုကျွန်တော်တို့ရဲ့အခုဒီ class တဲ့ကိုပြန်ယူရမှာအဆုံးကသူများ application ကလုံလာအဲ့ဒီများ application ရွေးချယ်တာကိုကျွန်တော်က start activity for reset နဲ့ land down တဲ့အတွက်ကြောင့် reset ရတာမယ်အဲ့ဒီ reset ကိုဘာနဲ့ဖမ်းရလဲစစ်တင်ခဲ့မှာပါတော့မိတ်ဆွေတို့တွေ့ပြီးပြီ on activity reset နဲ့ဖမ်းလို့ရတယ်အဲ့တော့ parameter 3ခုပါတယ် number 1က request code request code ဆိုတာဘာကိုပြောအောင်ကျွန်တော်တို့ဒီမှာတောင်းဆိုလိုက်တဲ့ code ကိုပြောရအောင်နော်ဒီ code ကိုပဲနော်အပေါ်က code ဒီမှာဒီ code ကိုပဲအဲ့ဒါကကျွန်တော်တို့ရဲ့ request request code ဒုတိယ parameter ကကျွန်တော်တို့က reset code ကိုဘက်ကလမ်းပေးလိုက်လို့ reset ရလာတဲ့အချိန်ရင် true လား false လားကိုပြောမယ်ဒါမှမဟုတ် on 0လား1လားကိုပြောလိုက်မယ်0ဆို false 1ဆို true ပေါ့စသဖြင့်ပြီးရင်ဒီမှာ intent တစ်ခု data ဆိုပြီးပေးလိုက်မယ်ပြီးတော့ကျွန်တော်ကအဲ့ဒါကိုလုပ်တယ်လို့ပဲဒီအောက်မှာလည်းအဲ့ number တွေကို super or အဲ့ဒီ variable တွေကို super class ကိုလမ်းပေးမယ် control c control v ကြောက်အဲ့ number 1ကျွန်တော်ဘာလုပ်မလဲကျွန်တော်တခြားရှင်းပြမယ်ဒီကိစ္စက mechanism နည်းနည်းရှုပ်တယ်အဲ့တော့ကျွန်တော် data mesh ကိုတဘောပေါက်ပြီးထင်တယ်ကျွန်တော်တို့ hack ကောင်မပါပဲနဲ့ activity ကိုစတင်လို့ရတယ်ဒီ pick activity ကိုဒါပေမဲ့ကျွန်တော်တို့လိုချင်လို့တက်ပုံတည်တက်လာမှာမဟုတ်ဘူး okay အဲ့တော့ကျွန်တော်ဆက်သွားမယ် number 1က image soft ကိုယူခဲ့ပုံကျွန်တော်ရဲ့ Android ဖုန်းထဲမှာဓာတ်ပုံတွေအများကြီးရှိတယ်။အဲ့ဒီဓာတ်ပုံတွေကို gallery ကမတူညီတဲ့ folder ဓာတ်ပုံတွေအားလုံးစုပြီးယူပေးထားတဲ့ gallery ကဟုတ်ပြီနော်။အဲ့ဒါကိုယူဖို့အတွက်ဆိုကျွန်တော်တို့ကအဲ့ဒီဓာတ်ပုံတစ်ပုံစီရဲ့လမ်းကြောင်းနဲ့ file pad နဲ့လမ်းယူရတယ်။ဆိုတော့ဆိုကျွန်တော်တို့ဘာလဲတွေ့ရလဲ file pad မှာ SD card ထဲကမှာimage folder ထဲမှာအစားတစ်ဖြစ်ပေါ် file လမ်းကြောင်းတစ်ခုပေးရတယ်အဲ့ဒီ file လမ်းကြောင်းကိုသုံးပြီးတော့ဒီပုံဆိုလဲဒီပုံရဲ့ file လမ်းကြောင်းကိုသုံးရမယ်ဒီပုံဆိုလဲဒီပုံရဲ့ file လမ်းကြောင်းကိုသုံးရမယ်အဲ့လို file လမ်းကြောင်းတွေသုံးပြီးယူရတာဒါပေမဲ့ခက်တာကျွန်တော်တို့မှာအဲ့ဒီ file လမ်းကြောင်းမရနိုင်ဘူး on activity result ဟဲ့ on activity result ကဒီ activity result ကကျွန်တော်တို့ file လမ်းကြောင်းမပေးနိုင်ဘူးသူပေးမှကျွန်တော်တို့ intent တစ်ခုပေးမှအဲ့ဒီ intent တွေကကျွန်တော်တို့ data ရယူလို့ရတယ်အဲ့ဒီ data က URI uniform resource indicator ဆိုတဲ့လမ်းကြောင်းညွှန်ပြရတဲ့အတိုင်းပဲ URI value နဲ့လမ်းကြောင်းညွှန်ပြရတဲ့တန်ဖိုးပဲရမှာအဲ့ဒီ URI တန်ဖိုးကိုကျွန်တော်ကဒီ string ဖြစ်လာအောင်အမျိုးမျိုးပြောင်းလို့ရမယ်ဒီ mechanism ကနည်းနည်းရှုပ်တယ်အဲ့တော့ကျွန်တော်လိုချင်တာကတော့ဟာမှာပြည့်တဲ့ရွေးချယ်လိုက်တဲ့ပုံဒီဘက်ကထဲကပြည့်တဲ့ကြိုက်တဲ့ပုံတစ်ပုံရွေးချယ်အဲ့ဘေးရောင်ရွေးချယ်တဲ့ဟာပဲပြည့်ရအောင်ညီမအဲ့တော့ဒီလို number 1က URI data ကိုကျွန်တော်တော့ဖမ်းမယ်ဟုတ်ပြီနော် number 1က URI data ဆို URI data ဟဲ့ဒီ URI data ကိုကျွန်တော်ဘယ်ရရမှာလဲမိတ်ဆွေတို့ချက်ကြည့်လိုက်ရင်ကျွန်တော်တို့က on activity result မှာကျွန်တော်တို့ intent တစ်ခုပေးထားတယ်။အဲ့ဒီ intent ကကျွန်တော်တို့ data return ပေးနိုင်တယ်။အဲ့တော့အဲ့ဒီ data return ပေးတော့ပေးလိုက်တဲ့တန်ဖိုးက URI data လို့ကျွန်တော်ပြောထားတယ်။အဲ့တော့ URI လို့ပဲနာမည်ပေးလိုက်မယ်။ variable name ကို main data.getData ဟုတ်ပြီနော်။ getData ဆိုမိတ်ဆွေတို့ချက်ကြည့်လိုက်ရင်ကျွန်တော်တို့ဘာ return ပေးမှာလဲလဲ။တခြားကြည့်လိုက်ရင်သူက return ပေးတဲ့တန်ဖိုးကဒီစားကြည့်လိုက်ရင်ဆိုတော့ဒေါ့ဆိုပြီးတော့ get data ကိုမိတ်ဆွေတစ်ချက်ကြည့်လိုက်ရင် URI တန်ဖိုးတစ်ခုကို return ပေးမယ်လို့ပြနေတယ်။ဒါပေမဲ့အဲဒီမှာ URI value ကိုကျွန်တော် import ချက်လုပ်ပေးရမယ်။ဒါဆို okay why ဟုတ်ပြီနော်။ URI ပေးရရလဲကျွန်တော် activity ကိုစတင်ခဲ့ရ result အတွက်စတင်မယ်လို့ပြောလိုက်တော့အခြားဓာတ်ပုံ pick တဲ့ application gallery application ကကျွန်တော်တို့ result တစ်ခုပြန်ပို့ပေးတယ်။ပို့ပေးတဲ့ result ထဲမှာတန်ဖိုးတွေမျိုးစုံပါတယ်ဗျာနော်။ request code ရယ် result code ရယ် data ရယ်အဲ့တော့ဒီ data ကကျွန်တော်တို့ရခြင်းတဲ့တန်ဖိုးဖြစ်တဲ့ image ရဲ့လမ်းကြောင်းကိုပြပေးနိုင်တယ်ဒါပေမဲ့ तू က URI data ဖြစ်နေတယ်အဲ့ဒီ URI data ကိုကျွန်တော်အရင်လမ်းဖမ်းတာအမေဒီမှာကျွန်တော်တို့တစ်ချက်ဆက်ရအောင်မယ်တခါလေး activity pick လောက်တာမအောင်မြင်ဘူးဖြစ်နေတယ်အဲ့တော့အောင်မြင်လားမအောင်မြင်လားဆက်ရှင်ကျွန်တော်တို့က if again များ request request code က double x equal to code နဲ့တူတယ်ဒါပါလေတောင်းဆိုလိုက်တဲ့ code က request code ကဒီပြန်ပေးတဲ့ခါမှာ on activity reset ပေးတဲ့ခါမှာ request code ပြန်ပေးတယ်အဲဒီ request code ကဘယ်ရောက်ကုန်လဲကျွန်တော်တို့လမ်းတောင်းလိုက်တဲ့အဲဒီ code ပဲအဲဒီ code က30လို့ကျွန်တော်ပြီးလိုက်တာအဲ့တော့ request code ကကျွန်တော်တို့ပြီးလိုက်တဲ့ code နဲ့ညီညီမှာဒါကျွန်တော်တို့တောင်းလိုက်တဲ့ data နောက်မှဆိုရင်သူများ application ကတောင်းတဲ့ data ကိုရောတော့ code တော့ဖမ်းပြီးလိမ့်မယ်နော်ပြီးရင်ကျွန်တော် ries value reset code က double x equal to ries value reset underscore okay ဒါ reset underscore okay စာရတန်ဖိုးလို့လည်းတကယ်တော့ integer တန်ဖိုးပါအဲ့တော့ result okay ဖြစ်ခဲ့တယ်ဆိုရင်ဒီလိုအခြေအနေကြောင့်ကျွန်တော်ဘာယူရမလဲဟဲ့ data တွေကတန်ဖိုးဖြစ်တဲ့ URI value ကိုယူလိုက်မယ် okay ဒီ sentiment ကိုနားလည်မယ်လို့ထင်တယ်နံပါတ်1အဆင့်ကျွန်တော်တို့က URI value ရလာပြီဆိုရင်အဲ့ဒီ URI value ကိုကျွန်တော်တို့က media store တွေကမှ media store တွေက media data နဲ့တွားပြီးတော့တိုက်ဆက်မယ်တိုက်ဆက်ဖို့ဆို media store တွေက media data တွေအားလုံးကိုကျွန်တော်ယူရမယ်အဲ့တော့ဟဲ့ media store တွေက media data တွေအားလုံးကဒီဓာတ်ပုံတွေအားလုံးပဲလေနော်
တက်ပုံတွေအားလုံးပဲအဲ့ဒါအားလုံးကအဲ့ဒီ media data တွေပဲအဲ့တော့ကျွန်တော်က media data တွေအားလုံးကိုသွားယူမယ်တက်ပုံအများကြီးဆိုတော့ return ပြီးတော့ array နဲ့ပေးတယ်တန်ဖိုးတစ်ခုလဲဆိုရင်တော့ variable နဲ့ assign လုပ်ပြီးပေးလိမ့်မယ်အခုကတက်ပုံအများကြီးရှိတဲ့ကြောင့် array value ဖြစ်တဲ့ gap up column ဆိုပြီးတော့ဒီတန်ဖိုးတွေအားလုံးကိုကျွန်တော်တို့လှမ်းပေးလိမ့်မယ်အဲတက်ပုံတန်ဖိုးတွေအားလုံးအဲ့တော့ကျွန်တော် array နဲ့တော့ဖန်ထားမယ်array နဲ့ data fan ကြိုက်တဲ့နာမည်ပြလို့ရတယ်မကျွန်တော်ဒီတိုင်းပဲနာမည်ပေးလိုက်မယ် gap back column ဆိုပြီးတော့ဟုတ် control z string string gap path back column column gap file path လို့ပြောတော့ gap all file path လို့ပြောလိုက်မယ် all file path back သူက array တစ်ခုရမယ်ဘယ်ကနေလိုင်းယူมาလဲ make sure တစ်ချက်တည်းထားမယ် media store media media store store images images image.media.data data data အဲ့တော့ media data ရဲ့အားလုံးကိုလိုင်းယူလိုက်မယ်ကြားလိုက် media data တစ်ခုစီက element တွေဖြစ်သွားမယ်ဘယ်ရဲ့ element လဲ get all five path ဆိုတဲ့ array ရဲ့ element တွေဖြစ်သွားပြီးတော့ indexing ဒီမှာ index အနေနဲ့ဟော index တစ်ခုစီအနေနဲ့ဝင်လာလိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ကဓာတ်ပုံတွေအားလုံးကိုရလာပြီ URI ကျွန်တော်တို့ရှာတဲ့ကျွန်တော်တို့ရဲ့ဓာတ်ပုံရဲ့ URI ကိုလည်းရပြီနော်ဓာတ်ပုံအားလုံးကိုလည်းကျွန်တော်တို့က array ထဲမှာထည့်ပြီးသွားပြီ။ဒါဆိုကျွန်တော်တို့က get file back အဲ့တော့ message တွေသဘောပေါက်ထားမှာဒီဓာတ်ပုံတွေအားလုံးကနံပါတ်1ကကောင်က URI 1နံပါတ်2ကကောင်က URI 2နံပါတ်3ဒီ Google Plus က URI 3နံပါတ်4ဒီ message လေးက URI 4တို့ဖြစ်နေလိမ့်မယ်နော်။ပေထဲမှာလည်းအဲ့ဒီကျွန်တော်အပွားရလာတဲ့ get back column ဆိုတဲ့ array ထဲမှာနော်။ဒါဥပမာပြချင်တာโอเคအဲ့ဒီညလာကျွန်တော်တို့မအားလုံးပါအောင်ဒီမှာကျွန်တော်အဲ့ဒီထဲမှာရလာတဲ့တန်ဖိုးဖြစ်တဲ့ array index တွေထဲမှာကျွန်တော်တို့ရဲ့ URI တန်ဖိုးနဲ့ညီတဲ့ကောင်ကျွန်တော်ကလမ်းရှာမှာဟုတ်ပြီနော်လမ်းရှာမယ်လမ်းရှာတော့ကျွန်တော်ဘာနဲ့လမ်းရှာလဲကျွန်တော်က get contact resolver get contact resolver ကတော့ကျွန်တော်တို့ဟို android ထဲမှာရှိတဲ့ contact တွေကိုလမ်းပြီးယူပွင့်ပြုတယ်ဒါပေမဲ့ permission ကောင်းအောင်လို့သူကကျွန်တော်တို့ contact နဲ့အတူတူတွဲထားပြီးတာ contact resolver ကျွန်တော် activity class ကပဲ get contact resolver ကိုအသုံးလို့ရတယ်အခြားနေရာကသုံးလို့မရဘူးအဲ့တော့ကျွန်တော်တို့ဘာရှာလိုက်လဲမိတ်ဆွေတို့ကြည့်လိုက် get contact resolver ကနေကျွန်တော် query ဖမ်းတယ်မိတ်ဆွေတို့ PHP ဓမ္မတွေအခြား program ပါတာတွေအားလုံးကလည်း query ပါပါတယ် MySQL နဲ့တွဲပြီးအလုပ်လုပ်တော့မယ် database နဲ့တွဲပြီးအလုပ်လုပ်တော့မယ်ဆိုတော့ query ဖမ်းတယ် query ဖမ်းတဲ့အချိန်မှာဘာကို query ဖမ်းတာကိုကျွန်တော်တို့ရှာချင်တာက URI ဆိုတော့ကျွန်တော်တို့ဟိုပုံစံမှာရလာတဲ့ data လေးကိုရှာချင်တာဟုတ်ပြီနော်အဲ့ဒါကိုဘယ်ထဲမှာရှာမှာလဲ get file column path ဖရီကောလံပတ်ထဲမှာရှာမှာဟုတ်ပြီနော်ရှာမယ်တခြားပါရမီတာတွေဖြစ်တဲ့ကျွန်တော်တို့ argument တွေထည့်တဲ့ခါတွေအားလုံးတော့နားပဲထားလိုက် loss မလို့ ဘူးဟုတ်ပြီနော်အဲ့ဒီတန်ဖိုးကိုကျွန်တော်တို့ဒီလိုယူလိုက်ရင်ကျွန်တော်တို့ဘာတန်ဖိုးရလဲ kasa တန်ဖိုးတစ်ခုရတယ် kasa ဆိုတာမိတ်ဆွေတို့ရဲ့ကျွန်တော်တို့ရဲ့ pointer လို့ပဲသူက database မှာဆိုရင် row column သတ်မှတ်ထားတဲ့ row column ကို pointer ထောက်ပြီးတော့အဲ့ဒီ data ကိုလှမ်းယူလို့ရတယ်အခုကျွန်တော်တို့ကဒီ kasa ကလည်း database က kasa နဲ့အတူတူပဲအခုကျွန်တော်တို့ရလာတဲ့ default define လမ်းကြောင်းလေးရဲ့ define လေးရဲ့ကဟဲ့ဒီ file လမ်းအဲ့ array တွေကဘယ်နေရာမှာရှိတာလဲရှိတဲ့တန်ဖိုးလမ်းယူတဲ့တန်ဖိုးက cursor တန်ဖိုး pointer ထောက်တဲ့တန်ဖိုးရှာတာပဲအဲ့ဒီ pointer ကိုအသုံးပြုပြီးတော့ pointer ကျနေတဲ့နေရာက file လမ်းကြောင်းလေးကိုကျွန်တော်လမ်းယူပါမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်အရင်သွားရေးမယ်ဘာနဲ့ရေးမအောင် cursor နဲ့လမ်းပြီးတော့ cur s or cursor cx equal to ဆိုပြီးတော့ get content resolver နဲ့လမ်းခေါ်မယ် query ဖမ်းမယ်query query မှာ parameter အကုန်အပေါင်းဆုံးတစ်ခုလာယူလိုက်သူကဒီမှာ order ဆိုရင်ကျွန်တော်က arrange by ပေါ့ order by order by ပါနေတဲ့ id လား order by column name တစ်ခုခုပေါ့ဗျာ user name လားဒါမှမဟုတ်ကျွန်တော်က order by this id descender လား id extender လားစသဖြင့်ဒါတွေကျွန်တော်တို့ကမလိုဘူး selection argument မှာလည်းကျွန်တော်မလိုဘူးကျွန်တော်ကမှာ name x equal to y for color တော့ပါတော့ဒါတွေလည်းမလိုဘူးမင်းတို့ဒါမှမိုင်စကွဲလေးလာဘူးလို့နည်းနည်းသဘောပေါက်လိမ့်မယ်မလေးလာဘူးလည်းပြန်တာမရှိပါဘူး။အဲ selection ကကြတော့ကျွန်တော်ကဘယ်ကနေဘယ်ထိရှာမယ် row index မှာ10 1ကနေပြီးတော့10အထိရှာမယ်တို့မဟုတ်ရင် column index ဘာကိုရှာဘလောက်ကိုရှာမယ် username column ကိုပဲရှာမယ် password column ကိုရှာမယ်စသဖြင့်ဒါလည်းကျွန်တော်တို့ကမရှာသေးဘူး။အဲ့တော့ဒီမှာနှစ်ချက်ပဲကျွန်တော်တို့ကကျွန်တော်ရဲ့ရှာခြင်းတဲ့တန်ဖိုးဖြစ်တဲ့ဟဲ့အပေါ်ရလာတဲ့ uniform resource indicator တန်ဖိုးရဲ့သူတို့ကျွန်တော်တို့ဘယ်ထဲမှာရှာမှာလဲ projection မီးမောင်းထိုးတော့မယ်ဘယ်ထဲမှာလဲဟဲ့ဒီရဲ့ get file path ထဲမှာရှာမှာအဲ့တော့ get file path ပေါ်က array ကိုလာထည့်ပြီလက်ပြီးတော့အဲ့ဒီရလာတဲ့ demo က cursor value တစ်ခုဖြစ်နေမယ် cursor ကိုကျွန်တော်တို့ android database ကနေပြီးတော့ import လုပ်ထားလိုက်အဲ့ဒီ cursor value ရလာပြီဆိုကျွန်တော်တို့တော်တော်နီးစပ်လာပြီနံပါတ်1ဘာလုပ်တော့မလဲ cursor ကိုထိတ်ကိုရွှေ့မယ်ထိတ်ကိုရွှေ့ရတော့ဘာပြောရလဲဆိုတော့ကျွန်တော်တို့ယူလိုက်တဲ့ file name က2မျိုးရှိနေတယ်တို့မဟုတ်မရှိလဲကျွန်တော်တို့က cursor ကမီးတော့မီးပြီ
pointer ထောက်ထားရနေရာမတူဥမာဆိုကြပါဆိုဒီလို table ဖြစ်နေတယ်ကြာမေးဆိုရင်မှာ table တစ်ခုရှိတယ်ဟုတ်ပြီနော်ဒီမှာ table row table နှစ် row ပြီးရင်ဒါ column တစ် column နှစ် column ကျွန်တော်တို့ကအလုံးစားလို့ရဒီထိပ်ကနေစဖတ်ရမှာအမကာဆာကဒီနေရာရောက်နေတယ်ဆိုကြပါဆိုဒါဆိုကျွန်တော်ဘာလုပ်ရမလဲအဲ့ဒီကာဆာကိုရှေ့ကို move to fact ဆိုပြီးတော့ထိပ်ဆုံးကိုပြန်ရွှေ့ပြရမယ်အဲ့တော့ကျွန်တော်တို့က c.move to fact move to fact ကာဆာကိုရှေ့ကိုရွှေ့ပြီးတယ် c.move to fact ပထမပါရမီတာပဲနောက်ပထမတစ်ခုပဲပြောရအောင်โอเคဒါဆိုကာဆာထိပ်ကိုရောက်ပါပြီဆိုကျွန်တော်တို့လိုချင်တဲ့ကာဆာကအဲ့ဒီထဲမှာရှိကာဆာထိပ်ကိုရောက်ပြီဆိုကာဆာထိပ်ကဘာ index number ဘယ်လောက်ဖြစ်နေပြီလဲ0ဖြစ်နေပြီเนาะအဲ့တော့ကျွန်တော်တို့က hey get file get back column တွေရမှာ index 0ကိုလမ်းယူလိုက်တယ်ဟုတ်ပြီเนาะဒါတွေအလုံးကိုကျွန်တော်မူလိုက်ပါလေကာဆာ move to fact ဆိုတော့ထိပ်ဆုံးကိုရွှေ့လိုက်မှာဘယ်လိုလဲကျွန်တော်တို့ဖားတဲ့ data ပါတဲ့ကောင်ကိုထိပ်ဆုံးကိုရွှေ့လိုက်ပြီးအဲ့ထိပ်ဆုံးရွှေ့တဲ့ကောင်တွေရမှာ column index ကိုကျွန်တော်တို့လမ်းယူလာမယ် index 0ပဲရပါပါပဲအဲ့တော့ကျွန်တော်က column index ကိုတွားယူမယ် in column colon index index is equal to c dot get colon index string name တခုပေးရမယ် a string name ကတော့ get all file path bar အဲ့ထဲမှာကျွန်တော် index 0ကိုလိုင်းလိုက်တာဘာကြောင့်လဲကျွန်တော်တို့ဒီမှာရွေးချယ်ပြီးရလာတဲ့တန်ဖိုးကိုကျွန်တော်က move to fact ဆိုထိပ်ဆုံးကိုရွှေ့ထားတယ်အဲ့တော့ထိပ်ဆုံးက index က0ပဲအမြဲဖြစ်ပါလေနော်အဲ့တော့ column index ရလာပြီ number 2နေမှာဆိုလို့ကျွန်တော်က cc index လို့ပဲပေးလိုက်မယ်နော် cc column c column index လို့ပေးလိုက်မယ်okay ya la bi column enter a column enter ကိုယူပြီးတော့ကျွန်တော်တို့ပါယူလို့ရပြီလေဆိုတော့ define တစ်ခုစီရဲ့ string file path ကိုယူလို့ရပြီအဲ့တော့ယူချလိုက်မယ် string path x equal to c c.get string ဆိုပြီးတော့ column index ကိုလမ်းပေးလိုက် get string ယူမယ်ဆိုရင် column index ဘယ် index ဘယ် column က string ကိုလမ်းမှာလဲမေးရတယ်ဘယ် column က index 0လား index 1လား index 2လားပေါ့နော်အဲ့တော့ string path path x equal to cc c.get string string ဆိုရင်ကျွန်တော်တို့ပါရာမီတာတစ်ခုတောင်းတယ် integer data type column index တောင်းတယ်အဲ့ column index ကကျွန်တော်အပေါ်မှာရပြီးဒါ c column index ရပြီးတော့ string ရလာပြီဒီ string ကကျွန်တော်တို့လိုချင်တဲ့ string ဟုတ်မဟုတ်ဘယ်လိုတည်နိုင်မလဲအဲ့ဒီအပေါ်ဆုံးကကျွန်တော် text view ဖြစ်တဲ့ tv image source ဆိုတဲ့ text view မှာဗာပြီး set text လာပေးလိုက်အဲ့တော့ tv image source .set txt text ဆိုပြီးတော့ကျွန်တော်ဘာလို့ပေးလိုက်မလဲအဲ့ဒီကရလာတဲ့ path ကိုလာပေးလိုက်မယ်အဲ့တော့ကျွန်တော်လိုချင်တဲ့ file name home home တစ်ချက်ကြည့်မယ်ဖုန်းနံပါတ် run လို့ရမယ် emulator ရဲ့ဟိုဓာတ်ပုံထည့်ရမှာကျွန်တော်ကဓာတ်ပုံမထည့်နိုင်ဘူးဖြစ်နေဘာကြောင့်လဲ number 1က root ပေါ်ရမယ် number 2က adb တုံးပြီးအလုပ်လုပ်ရမယ်အဲ့ဒါတွေကမိတ်ဆွေတို့တင်ပေးရမှာဖြစ်တဲ့တော့ကျွန်တော်ကြော်မလုပ်လိုက်ချင်ဘူးအဲ့တော့ဒီမှာတစ်ချက်ကျွန်တော်တို့ဖုန်းကိုလာကြည့်မယ်ဆိုရင်မိတ်ဆွေမူရင်းအခြေအနေရဒီတိုင်းပဲဒီတိုင်းပဲတွေ့နေရမယ် emulator ကိုတုံးတာမဟုတ်ခုပတ်ကိုတုံးတဲ့အကြောင်းဒီမှာလာရတစ်ချက်ကြည့်မယ်ဒီအခြေအနေတွေ့နေရမယ်မလာဘူးရုပ်တွေပြက်နေတယ်ကျွန်တော်ပြင်ရမပြင်တော့ဘူးပြီးတော့ image source ကိုတစ်ချက်နှိပ်လိုက်တော့ image source နဲ့ပတ်သက်တဲ့စာမျက်နှာကိုရောက်သွားမယ်။ကြောက်တော့ကျွန်တော် get image path ကိုတစ်ချက်နှိပ်ချလိုက်မယ်။နှိပ်ချလိုက်တာနဲ့ကျွန်တော်ကို hurry လို့ image path လို့ရတဲ့ gallery တစ်ခု application application ကိုခေါ်သွားမယ်။အဲ့ထဲမှာကျွန်တော်က android icon လေးကိုယူလိုက်မယ်။မိတ်ဆွေတို့ပြမယ်ဒါ android icon လို့ယူလိုက်မယ်။တကယ်နောက်တစ်ချက်ထောက်ပြီးယူလိုက်ပြီးဆိုတော့ကျွန်တော် refresh ပြန်လုပ်လိုက်ရင်အဲ့မှာလာပြီးတော့ storage sd card တွေကရွှေနဂါးဘင် ic launcher.png လို့ပြရတော့မလား။ဟုတ်ပြီဒါဆိုကျွန်တော်တို့ကအောင်မြင်တယ်လို့ပြောလို့ရတယ်အဲ့ဒီအောင်မြင်မှုပေါ်မူတည်ပြီးတော့ကျွန်တော်တို့က hairy string file ကို bitmap factory ကိုသုံးပြီးတော့ bitmap ပုံပြောင်းမယ်အဲ့တော့ကျွန်တော်တို့အပေါ်မှာလာပြီးတော့ဘာလို့ bitmap တစ်ခုတည်ဆောက်မှာပေါ့အရင်သင်ခန်းစာလို့ပဲ pint map bitmap b map bitmap လို့ပြောလိုက်မယ်ကိုတို့ရှစ် on နဲ့ import လုပ်တာအဲ့တော့ b map bitmap ပုံတော့ဘယ်အနေရမှာလဲဆိုတော့ bmap x equal to pint map bitmap factory.decode file file ကနေ decode လုပ်ယူမှာเนาะဘာ file အရင်သင်ခန်းစာကတော့ကျွန်တော်ကမလိုဘူးနေတော့အရင်သင်ခန်းစာကတော့ bitmap direct setting ချလိုက်တာကျွန်တော်က bitmap နဲ့ custom family setting ချလိုက်ဒီသင်ခန်းစာကလိုတယ်ဘာလို့လို့လဲ file လမ်းကြောင်းအရပြီးတော့ bitmap ပုံရအောင်ယူရမှာအဲ့တော့ bitmap ပုံကဘာမှာလဲသူကျွန်တော်တို့ file path တောင်းတယ် file path ပါဒီမှာ path path ကကျွန်တော်တို့ file path ပဲလေနော်အဲ့ကောင်ကျွန်တော်တစ်ချက်ပြလိုက်ဒါဆိုရင်အဲ့ဒီ file path ကို decode လုပ်ပြီး bitmap ပုံပြောင်းပေးလိမ့်မယ်အဲ့ဒီရလာတဲ့ bitmap ပုံကကျွန်တော်ဘာလို့ထည့်ပေးမလဲဆိုတော့ကျွန်တော်တို့ရဲ့ image view ဖြစ်တဲ့ img view မှာလာထည့်ပေးလိုက်မယ်အဲ့တော့ img view .sat bit sat come on sat img image bitmap ဆိုပြီးတော့ကျွန်တော်တို့ရဲ့ bmap bitmap ကိုလာထည့်ပေးလိုက်တော့ good အဲ့တော့ဒီကောက်စေပြီးတော့ run ကြည့်မယ်အောင်လေဆိုရင်ကျွန်တော်က wallpaper အတွက်တွားအောင်နေမယ်ဒါလွယ်သွားပြီနည်းနည်းအပေါင်းလို့နောက်တစ်ချိန်ထပ်မရှင်းတော့ဘူး
sorry TDMS ကကြည့်ရမှာ Cooper phone screenshot ရိုက်လိုက်တယ် ပြီးရင်ကျွန်တော် image ကိုတစ်ချက်သွားလိုက်မယ် အဲ့ဒါဆိုရင် hello စာမျက်နှာရောက်လာမယ် အဲ့တော့ get image ဘက်ကိုကျွန်တော်တစ်ချက်နှိပ်လိုက်ပြီး ကျွန်တော် gallery ခေါ်သွားပြီ အဲ့ gallery ရမှာကျွန်တော်ကအ အဲ့ဒီကအောက်က Android phone လေးကိုတစ်ချက်ယူလိုက်တယ် မိတ်ဆွေမမြင်ရလဲပြန်လာမရှိဘူး ဒီမှာ Android phone icon လေး အဲ့တော့မှတစ်ချက်နှိပ်လိုက်တယ် နှိပ်လိုက်ရင် all in one has stopped it နှိပ်လိုက်ရင် all in one has stopped it လို့ပြနေတယ် ဘာကြောင့်လဲဆိုတော့ကျွန်တော်တစ်ချက်သွားကြည့်ရမယ် done ပါကြောင့်လဲဆိုတော့ဟာဒီက 5 pack ကိုကျွန်တော် decode လုပ်တော့ဒီမှာတစ်ချက်သွားကြည့်ကြည့်မယ် 5 pack ကိုဒီကိုလို့တော့ကျွန်တော်ပါမှားခဲ့လဲပြန်ပြီး 5 string ရွားရင် bitmap factory ကနေ 5 pack ကိုဒီကိုလို့ လုပ်မယ် okay ကျွန်တော်မှားနိုင်တာတစ်ခုတော့ရှိတယ်ကျွန်တော်မိတ်ဆွေတို့ပြပြမယ် bitmap x equal to bitmap factory.decode file နော် okay ဒါရင်းအားလုံးတော့မှန်တယ် bitmap factory.decode file မှားနိုင်တာဒီ bitmap ကိုကျွန်တော်က new bitmap လို့မပြောခဲ့လို့ဖြစ်နိုင်မယ်တဲ့ အဲ့တော့ bmap is equal to new bitmap ဆိုပြီးတော့ကျွန်တော်တစ်ချက်ပြောကြည့်မယ်။ဒါတကယ်ဆိုရင်အဲ့လိုလုံးဆံမလို့ပါဘူး။ new bitmap လို့ပြောလို့မရဘူးဆိုတော့ okay မှားတာတွေ့သွားပြီကျွန်တော်တော်ပါတယ်။အဲ့တော့ဘာလဲဆိုတော့ကျွန်တော်တို့ရဲ့ img ကိုဘာမှကြီးညာခဲ့တယ်ကျွန်တော်ဒီမှာပဲကြီးညာရတယ်နောက်တစ်ချိန်ဒီမှာအောက်မှာ reference မလုပ်ပေးသေးဘူးလေနော်ကျွန်တော်ညံ့တာပါ img vvx equal to 2 image unit custom လုပ်ပြီးတော့ဒီလိုဖတ်မိလိုက်ရင်မှားတဲ့အကြောင်းမရှိဘူး။ file type id ကတော့ img view view လာပါလေနာမည်က ing vv ပါ control ဒီကောင် save ခဲ့လိုက်အောင် ing vv လို့ပြောပေးလိုက်ဒါဆိုတော့ရပြီကျွန်တော်တို့ရဲ့ ing vv ကို sub bitmap ဆိုပြီးတော့ bitmap picture ကိုထည့်လို့ရပြီအဲ့တော့ပြီးရောနောက်တစ်ခေါက်ပြန်လုပ်မယ် yes ဆိုပြီး save ပြီးတော့ run လိုက်မယ်ဒီခေါက်တော့မှားနေရအကြောင်းမရှိတော့ဘူးဆုံးကကျွန်တော်ကမရှိတဲ့ image ကိုမှတွားပြီးတော့တွက်တင်လို့ အဲ့တော့အခုကျွန်တော် run လိုက်ပြီ run လိုက်တဲ့ပုံကိုကျွန်တော်တစ်ချက်ပြပေးမယ် cooper မှာ There we go. အဲ့တော့ image source ကိုကျွန်တော်တစ်ချက်နှိပ်လိုက်ပြီဒီစာမျက်နှာရောက်သွားပြီအဲ့ဒီစာမျက်နှာမှာ get image pack ကိုတစ်ချက်နှိပ်လိုက်ပြီဒါဆိုရင် get image patch နဲ့ပတ်သက်ပြီးတော့ gallery ကိုရောက်သွားပြီအဲ့ဒီမှာကျွန်တော် android icon လေးကိုယူဖို့အတွက်ဖြည့်လိုက်ပြီပြီးရင်အဲ့ဒီ icon ကိုတစ်ချက်နှိပ်လိုက်ပြီဒါဆိုရင် refresh ပြန်လုပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာတက်ပုံပေါ်လာတာမျိုးဆိုတွေ့ရနိုင်မယ်အဲ့ဒီ android icon ဒီမှာတက်ပုံ view ရှိရဲကျွန်တော်တို့ဖျောက်ထားလို့လေနော်ဒါပါပဲဒီတင်ကန်းစာကတော့ဒါပေမဲ့ကျွန်တော်မိတ်ဆွေတို့မပြီးခင်တစ်ချက်လုပ်ပြလိုက်မယ် ပြီးတော့လက်တွေ့မစမ်းပြတာကိုဘာကြောင့်လဲမိတ်ဆွေကိုတင်ပေးပြီဖြစ်လို့နံပါတ်1ဘာလို့မှာလဲဒီက get application contact တင်ပေးပြီးပြီနော်ဒါ get application contact .wallpaper wallpaper ချမယ် bmap bitmap ပုံ wallpaper ထားမယ် အဲ့တော့ try and catch နဲ့ဝင်ရထားမယ် သူကမအောင်ပဲပြန်လာတက်နိုင်တယ် ပြန်ကြွတ်လာတက်ရင်တော့ exception တစ်ခုအနေနဲ့ print stat trick ဆိုတစ်ခုစီထားပြီးမှာရအားလုံး အဲ့တော့ဒီက set wallpaper တုံးပြီဆိုမိတ်ဆွေဘာလုပ်ရမလဲတော်ပါတယ် manifest မှာကျွန်တော် use permission တစ်ခုတွားထည့်ရမယ် ဒါလည်း set wallpaper ပါတယ် okay ရှိပြီလားပြန်လာမရှိတော့အဲ့တော့ဒီတင်ကန်းတော့ဒီလောက်ပဲကျွန်တော်နာမည် wifi ပို့လာပါ polomania.com ပါ